အားလုံးမင်္ဂလာပါရှင် My Style မြန်မာရဲ့စရီတို့အကြောင်းစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ပရိသတ်တွေရဲ့အသေးဆွဲပြီးမှမင်းသမီးလေး My Debica ရဲ့စိတ်ဝင်စားစရာအကောင်းတဲ့အချက်တွေကိုပြပြပေးတော့မှာဖြစ်ပါတယ်နံပါတ်၁အသက်28နှစ်ရှိပါပြီ။မိုက်တဗီကာကအခုလာမဲ့မေလ16ရက်နေ့မှာဆိုရင်တော့အသက်28နှစ်ပြည့်မှာဖြစ်ပါတယ်။1992ခုနှစ်မေလ16ရက်နေ့ကထိုင်းနိုင်ငံဘန်ကောက်မြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်ရှင်။နံပါတ်၂အရက်9ပေ8လမှာရှိပါတယ်။အားလုံးသိတဲ့အတိုင်းမိုက်တဗီကာကမြန်မာနိုင်ငံကိုလည်းမကြာခဏလာလေးရှိပြီးတော့မြန်မာပြည်သက်တွေနဲ့လည်းမစိမ့်ပါဘူးနော်။မိုင်ရဲ့အရက်က9ပေ8လမှာရှိပါတယ်။သူရဲ့မိသားစုနဲ့တငယ်ချင်းတွေကမိုင်းလို့ချစ်စနိုးလေးခေါ်ကြပါတယ်။သူ့ဖေကတော့ဘယ်ဂျီယံလူမျိုးဖြစ်ပြီးတော့အမေကတော့ထိုင်းလူမျိုးပါ။နံပါတ်၄အသက်16နှစ်မှာမော်ဒယ်စလုပ်ခဲ့တယ်။မိုင်းကသူ့အသက်16နှစ်မှာမော်ဒယ်လောကထဲကိုစတင်ဝင်ရောက်ခဲ့တာဖြစ်ပါတယ်။အဲ့ဒီအပြင် Rancid တက္ကသိုလ်မှာလည်း Communication Arts နဲ့ဖွဲ့ရရှိထားတဲ့သူပါ။နံပါတ်5 2013ခုနှစ်မှာအာရှတခွင်မှာနာမည်ကျော်လာခဲ့တယ်။2012ခုနှစ်မှာတရုတ်ဆောင်လောကထဲကိုစတင်ဝင်ရောက်ခဲ့တာဖြစ်ပေမဲ့2013ခုနှစ်ကထွက်ရှိခဲ့တဲ့ Pimax ရုပ်ရှင်ဇာတ်ကားနဲ့အာရှတခွင်မှာနာမည်ကျော်ချခဲ့တာဖြစ်ပါတယ်။အဲ့ဒီဇာတ်ကားနဲ့ပဲမြန်မာပြည်သက်တွေရဲ့အချက်ကိုလည်းရရှိသွားတာဖြစ်ပါတယ်နော်။ဒါအပြင်2016ခုနှစ်ကထွက်ရှိခဲ့တဲ့အဖွားအရွယ်ကနေချက်ချင်းအသက်20ကျော်အရွယ်ကိုရောက်သွားတဲ့ Sandy 20ရုပ်ရှင်ဇာတ်ကားမှာဆိုလို့ရှိရင်လည်းထပ်ပြီးတော့အောင်မြင်မှုကိုရရှိခဲ့တာဖြစ်ပါတယ်။ဒါကတော့မိုက်တဗီကာနဲ့ပတ်သက်ပြီးတော့ပရိသတ်တွေစိတ်ဝင်စားမဲ့အချက်တွေကိုပြပြပေးခဲ့တာဖြစ်ပါတယ်။နောက်လာမဲ့ဆယ်ရီတို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အမှုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားအောင်မလို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။